နဲ့တော်ရမယ့်အားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ရှိကြပါစေ။ဒီနေ့တနေ့တာကိုလည်းမင်္ဂလာတရားတော်နဲ့ညီကြံ့ကြံ့နေထိုင်နိုင်ပါစေလို့ဆုမောင်းတောင်းအပ်ပါတယ်ဗျာ။ဒီနေ့မှာကျွန်တော်ပြောပြပေးခြင်းတာကအရင်ပြောနေကြတိုင်းပဲခொနည်းတာရမယ့်အားလုံးအတွက်တသက်တာကံအနေမြင့်နေထားကိုပြောပြခြင်းတာဖြစ်ပါတယ်။ဒီနေ့မှာလည်းကြာရေးသားမိတွေအတွက်တသက်တာကံအနေမြင့်နေထားကိုပြောပြပေးမှာဖြစ်ပါတယ်။အဲ့တော့ကြာရေးသားမိတွေရဲ့ဘဝအစတဲ့အချိန်ကလည်းဘဝနေဝင်ကြည့်ကြည့်ဖြစ်ကပြက်ကမဲ့ကံအနေထားလေးကိုကျိုးရေးကြိုးစားရင်လည်းကျွန်တော်ပိုင်းခြားပြီးပြောပေးနေတာဖြစ်ပါတယ်။ဒီနှစ်ချင်းစီတော့ကျွန်တော်မပြောပြီးနိုင်ပါဘူးဗျ။ပြောပြီးလို့လည်းအဆင်မပြေတဲ့အတွက်ပါ။အဲ့တော့ကျွန်တော်ပြောတာလေးကဒီတိကျမှမဟုတ်ရေကူကနည်းနည်းတော့ဆန်နေပါလိမ့်မယ်။သူတို့ရဲ့မူလဇာတာလေးသူတို့ရဲ့ကုသိုလ်အကုသိုလ်တွေပေါ်မူတည်ပြီးတော့ကွဲပြားမှုတွေရှိနိုင်ပါလိမ့်မယ်။ကြာရေးသားမိတွေကမွေးစားကနေ16နှစ်အတွင်းကကြာရေးကြိုမှအိပ်တဲ့အချိန်ကာလပါ။ဒါကြောင့်ဒီအချိန်ကာလမှာပညာရေးနဲ့ကျန်းမာရေးကိုကျွန်တော်တို့ကဦးစားပေးစစ်ဆေးကြည့်ရမှာပါ။ဘာလို့ငယ်သေးတဲ့ပထမအရွယ်ဖြစ်တဲ့အတွက်ကျန်းမာရေးလေးစပြောအောင်။နော်။ကြာရီသားမီးတွေအနေနဲ့မွေးစားကနေ3နှစ် 1 2 3 3နှစ်နော်။3နှစ်အတွင်းကိုဒါငယ်ရွယ်နေကာလကလေးဘာမှမသိသေးတဲ့အချိန်ကာလဒီအချိန်ကာလမှာကလေးရဲ့ကျန်းမာရေးကိုနည်းနည်းလေးပို့ပြီးယူဆိုင်ပါ။နော်။မွေးစားကနေ3နှစ်အတွင်းမှာကျန်းမာရေးအားနည်းနိုင်တယ်လို့ကျွန်တော်တို့ငြင်းရတွေ့ရလို့ပါပဲ။အဲ့တော့မွေးစားကနေ3နှစ်အထိမှာဘာတွေဖြစ်တယ်လဲကလေးငယ်အတွက်အရေပြားနဲ့ပတ်သက်တဲ့ယောဂါလေးတွေသတိထားပါအရေပြားမှာအလက်ကျဖြစ်တာမျိုးရားနာဖြစ်တာမျိုးအရေပြားမှာအဖုအပိတ်ဖြစ်တာမျိုးစသဖြင့်ဒီလိုမျိုးလေးတွေအလွန်ပဲဖြစ်ရတတ်ပါတယ်အဲ့တော့ကလေးငယ်ကိုအစားအသောက်ဒေချာပြုဆိုင်ပါနော်ကလေးကိုလူပေးမဲ့ဆေးရရကလေးနဲ့ဓာတ်တဲ့လားဒေချာကြည့်ပါဗျာနော်အဲ့ဒီကလေးငယ်ကိုအပူအေးညှတာအောင်လည်းထားပါဂျာရီတောင်းကြီးတွေဟိုကသူတို့ရဲ့ဇာတာမှာကသူရာသီဥတုပတ်ဝန်းကျင်နဲ့ဗျောင်းမြန်ဖြစ်တယ်တဲ့။ဟိုအားလုံးကပုံနေလို့အင်းကြီးကျွနဲ့နေရတဲ့အချိန်မှာဒီကလေးကအေးရင်အေးနေတယ်တဲ့။အဲ့လိုမျိုး။သူများတွေကအေးနေတဲ့အချိန်မှာသူကချွေးပြန်ပြန်နေတယ်။အဲ့လိုမျိုးဖြစ်တယ်တဲ့ဂျာရီသားမီဒီယာ။ပြီးတော့ရာသီဥတုနဲ့လိုက်ဖက်မှုကလေးငယ်ရဲ့အနေအထားကိုကြည့်ပြီးတော့မှဆုံးဖြတ်ပါလို့ပြောချင်ပါတယ်။နောက်ခုနပြောတဲ့ယောဂပိတာတွေလည်းလည်းတတိထားပါ။အဲအဲ့ဒါပြီးတော့ပညာရေးကာလ။ဂျာရီသားမီဒီယာအကောင်းဆုံးချက်ကပညာရေးပါ။မွေးစားကနေ16နှစ်ပထမအရွယ်ပညာရှာရတဲ့အရွယ်မှာဟောကသူတို့ကပညာရေးကံအထူးတလဲအားကောင်းတာကိုတွေ့ရတယ်။ဒါကြောင့်ပညာရေးအားကောင်းတာဖြစ်တဲ့အတွက်လည်းသူတို့တွေကပညာရေးနဲ့ပတ်သက်ပြီးတော့မိဘတွေကလည်းတောင်းအားပေးမယ်ဆရာသမားတွေကလည်းတောင်းအားပေးမယ်ဆိုရင်သူတို့ကိုယ်တိုင်ရဲ့ကြိုးစားမှုတွေနဲ့တုံးပလဲပေါင်းပြီးတော့ပညာရေးမှာအရန်ထူးချွန်သွားတတ်တယ်။ဘွေလုံးတွေတက်ရတာနိုင်ငံရဲ့ခြားစီပညာသွားရောက်သင်ကြားရတာစသဖြင့်ဒီလိုမျိုးအလွန်ကြုံရတတ်တယ်။တကယ်တော့မိဘတွေကပညာရေးကိုအားပေးတဲ့အတိုင်းဝမ်းရတာဖြစ်မှလို့ဒီကလေးကတေချာပေါက်ထူးကျွမ်းမယ်လို့ပထမဦးစွာပြောလိုပါတယ်ဗျ။ကဲအသက်16နှစ်ပြည့်ပြီလို့အသက်20ရနေ31ဒါကြာရီတောင်းမိတွေတော်တော်တော်ကောင်းတဲ့ကာလလို့ကျွန်တော်တို့ကပြောရမှာပါ။ဒီရာဟုကြိုအိတ်နေတဲ့အချိန်ကာလကြာရီတောင်းမိတွေအတွက်အောင်မြင်မှုတွေစတင်ထိတွေ့ရတယ်။ငငယ်ရွယ်ရွယ်နဲ့နော်လမ်းကြောင်းပေါ်ရောက်တယ်။လမ်းကြောင်းမှန်သွားတယ်ပေါ့ဗျာ။အသက်20ရနေစပြီးတော့31နဲ့မှာငွေကြီးစီဝါရီအလောအကိုင်းမိမိသွားလိုတဲ့ပန်းတိုင်းမိမိရွယ်ချက်ကိုထင်သာမြင်တောင်းအောင်တွေ့မြင်ပြီးတော့အရင်လမ်းကြောင်းတစ်ခုပေါ်ရောက်ပြီးအဆင်ပြေသွားတတ်တယ်။ဒါကလည်းဒီ20ဝန်းကျင်မှာစပြီးအောင်မြင်တယ်ဆိုတော့မိဘတွေ guideline ချပေးတာလည်းပါတယ်ပေါ့ဗျာ။မိဘတွေကဘာလို့တင်လဲဘလို့လမ်းကြောင်းသူတို့ရဲ့စူးစမ်းမှုအဲ့လိုလေးဖြစ်ပြီးတော့တကယ်ကိုငငယ်ရွယ်နဲ့လမ်းကြောင်းပေါ်ရောက်ပြီးတော့အောင်မြင်သွားတဲ့သူတွေမှာကြားပါလေးတွေများပါတယ်။အင်္ဂါဆိုရင်35ကျော်မှတော့စနေဆို40ကျော်မှတော့ကံပေးပြီမယ်။ကြာပေးသားသမီးက20ရနဲ့30တွေတကယ်ငွေရွေးစင်ကာလမှာပဲကံပေးပါလား။စီးပွားရှာလို့ကောင်းတယ်။ငွေကြေးစုဆောင်းနိုင်ပဲစသဖြင့်အားလုံးကောင်းပါလေ။ဒါမှမပြောမဖြစ်ပြောရဖို့ကအချစ်ရေးပေါ့။အချစ်ရေးကိုတော့ကျွန်တော်ကာလအပိုင်းခြားနဲ့မပြောတော့ဘူး။ဆောင်းရံဆောင်းရံလေးတွေရှိလို့။ကြာပေးသားသမီးကနည်းနည်းတွတ်တွတ်လက်လက်တို့ဖြက်ဖြက်လက်လက်တို့ခစ်ဆန်တာတို့ခစ်လွန်တာတို့လူလူပူကြိုက်တယ်။ကံရ။အဲ့တော့အဲ့လိုလူတွေကလူကောင်းဖြစ်နေရင်တော့အကြောင်းမဟုတ်ဘူး။ဒါပေမဲ့ခစ်လုံခစ်ဆိုင်ပြီးအဝတ်စားကိုယ်ကဇမင်ကိုယ်ကာယာနဲ့ဒီလိုမျိုးဖြစ်ပြီးတော့လူကောင်းလေးတွေလည်းအားရရှိပါလား။လူဆိုးလေးတွေလည်းရှိပါလား။ဒါပေမဲ့ကြာပေးသားသမီးတွေကလူဆိုးလေးတွေကိုမှသွားပြီးတော့ရွေးကြိုက်တတ်ပါလား။အထူးသဖြင့်ကြာပေးသားသမီးမိန်းကလေးတွေကိုပြောချင်တာပါ။မိန်းကလေးတွေနော်။ကောင်းလေးရေချင်းဘလောက်ရှိလဲဘာညာမကြည့်ဘူး။ဟာဒီကောင်းကြီးကွာ။အခုလိုပေါ့။အေးလက်ရှိနဲ့လေကတော့ဦးနဲ့ပုံတော်ဦးမှာခက်လည်းမမိဘူးအဲ့လိုမျိုးခစ်မိတာကိုကြိုက်တဲ့အတွက်ခစ်လွန်နေတဲ့လူကိုတွားကြိုက်တဲ့အတွက်လူရွေးချယ်မှုမှားတဲ့တာပါအတန်းဝိုင်းကလူဆိုးလို့သတ်မှတ်ခံရတဲ့လူကိုတွားရွေးချယ်မိပြီးတော့အချစ်ရေးအိမ်တော်ရေးအဆင်မပြေမှုတွေကြောင့်ဟာတတ်ပါတယ်
အဲ့တော့ try လုပ်တဲ့နေရာမှာသတိထားပါလို့ကျွန်တော်ဒီတစ်ခုလေးပဲပြောချင်ပါတယ်เนาะကြာပြီသမီးတွေဒုသိထားပါယောက်ျားလေးကတော့အိမ်တော်ကြီးတယောက်မကောင်းတယောက်ဆိုလို့အကြောင်းမဟုတ်ဘူး main clip အတွက်တော့ဒါတစ်ချက်ကနဲ့နှစ်ချက်ပါအဲ့ဒါလေးတော့သတိထားပါဒုသဖြင့်ကြာသာပရိသမီးယာစဘွားတွေကြာရီသမီးတိုက်ဘွားတွေနဲ့ကြာပရိသမီးမရဏဘွားတွေဖြစ်ခဲ့မယ်ဆိုရင်အိမ်တော်ကြီးကိုတေချာရွေးပါချစ်သူကိုတေချာရွေးပါလက်တွဲဘော်ကိုတေချာရွေးပါလို့ပြောချင်ပါတယ်เนาะကဲဒါဆိုရင်ကျွန်တော်တို့က31ပြည့်ပြီ32ကနဲ့52เนาะဒါနှစ်ပေါင်း20ဝန်းကျင်လောက်ပေါ့เนาะဒီကာလကတကယ်ကိုကြာပြီးသားမီးတွေလှိုင်းနဲ့တူတဲ့ကာလပါဘဝအတက်ကြွတွေများတယ်เนาะဘဝမှာအဆင်မပြေမှုတွေအဆင်ပြေမှုတွေကိုတလဲစီခံစားရတယ်เนาะကျွန်တော်တို့ငယ်ငယ်ကဆော့ခဲ့တဲ့မွေနဲ့လေကားနဲ့ကလေးလို့ပေါ့เนาะမွေပါဇက်နာရောက်ရင်အောက်ကိုရှော့ကြပါတယ်လေကားချင်ရင်ရောက်ရင်အပေါ်တက်သွားတယ်အဲ့လိုမျိုး32နဲ့50နဲ့ကလှိုင်းဖြစ်နေတယ်အဲ့တော့ကျွန်တော်ပြန်လဲနောက်ကြောင်းပြန်ရတယ်20နဲ့31အတွင်းမှာစီးပွားရေးခိုင်မာအောင်လုပ်ပါလမ်းကြောင်းတစ်ခုပေါ့ရောက်အောင်လုပ်ထားပါ20နဲ့31မှာငွေတွေတအားရှာပြီးပါစီးပွားရေးမှာမလုပ်ရသေးဘူး31 32မှာစပြီးတော့လုပ်မယ်လို့စဉ်းစားလိုက်ပြီးတော့မှစူးစမ်းမယ်ဆိုတော့အတက်အကျပုံများပါတယ်ခုနကပြောတယ်ကျွန်တော်ခုနကပြောခဲ့တယ်နော်ကာလအတွင်း12နှစ်တာကာလအတွင်း20နဲ့31 12နှစ်တာကာလအတွင်းတကယ်ကြာကြာလေးလမ်းကြောင်းပေါ်ရောက်သွားရင်နောက်ပိုင်းဘာမှပုံများမလို့တော့ပါအလိုမမောရင်ကျွန်တော်ပြောခဲ့လို့30နှစ်ကနဲ့50နှစ်ကလှိုင်းနေ။အောင်မြင်မှုတွေလည်းခံစားခဲ့တယ်၊ဒုက္ခတွေကိုလည်းခံစားခဲ့ရမယ်။နော်။အဆင်မပြေရှိတဲ့ငွေအကုန်ကုန်သွားတဲ့ဘဝမျိုးတွေလည်းပြန်ပြီးတော့ကြုံရတဲ့ကြုံရနိုင်တယ်။စသည်ဖြင့်ဒါကတော့ကိုယ့်ရဲ့လူပေါ်အများကြီးမူတည်တာပေါ့။အဲ့ဒါလေးတွေကိုအဲ့ဒီကာလတွေမှာသတိထားပါလို့ကျွန်တော်ပြောချင်ပါတယ်။ငွေကြေးလိမ်လည်းခံရတာ၊ငွေကြေးဆုံးဆုံးခံရတာတွေလည်းအထူးပဲကြုံရနိုင်တဲ့အချိန်ကာလပဲဖြစ်ပါတယ်ဗျ။အဲ့တော့ကျွန်တော်တို့က53 58ဒီကာလတော့ဒါကြာပြီးသားမျိုးကတဖန်ပြန်လဲအဆင်ပြေကောင်းမွန်တဲ့ကာလလို့ပြောလို့ရပါတယ်။20နဲ့31ကောင်းခဲ့တယ်လို့ထပ်တူထပ်မြ53နဲ့58ကာလမှာလည်းထပ်တူထပ်မြကောင်းပါတယ်။စီးပွားရေးတွေပြန်လဲဦးလုံးမောလာတဲ့အဲ့ဒီအချိန်မှာငွေကြေးတအားအဆင်ပြေပါတယ်။အိမ်တွေခြံတွေပါဆံမှုတွေဖြစ်လာနိုင်တဲ့အထီးကိုပေးတဲ့ကာလကအဲ့ဒီကာလပါ။အဲ့ဒီကာလမှာတကယ်ကိုအဆင်ပြေအောင်မြင်မှုတွေရပြီးတော့ဘဝရဲ့စီးစိမ်တွေကိုလည်းခံစားရမယ့်ကာလပါ။ကဲဒါဆိုရင်58ပြည့်ပြီးတော့ကျွန်တော်တို့59ရနေ83ဒီကာလရှေ့ကြာ15နှစ်တာကာလကကြတော့ဇာရီသားသမီးတွေအတွက်ကောင်းတယ်လို့ပဲကျွန်တော်ကတော့ပြောချင်ပါတယ်နော်ကောင်းခြင်းဆိုခြင်း50 50တော့ဖြစ်နေတယ်ဒါပေမဲ့အဲ့ဒီ50 50ကဇာရီသားသမီးတွေအတွက်စဉ်းစားကြည့်မယ်ဆိုရင်တော့အကောင်းများပါတယ်အရင်တည်းကနေကျွန်တော်တို့သူများအချိုးပြုတ်ခဲ့တဲ့လူတွေပရာဟိတတွေလုပ်ခဲ့တဲ့လူတွေနော်ရတဲ့ငွေကိုတယောက်တည်းမသုံးမနဲ့ကုသိုလ်ရေးတွေမှာဖဲ့ပြီးသုံးနေရတယ်ဒီလိုလူတွေကအသက်ကြီးပိုင်းကြရင်တအားကံကောင်းရတယ်အကြာလေးသားမီးရဲ့အားသာချက်လေးတခုပေါ့အဲ့ဒါလေးတခုရှိတယ်အဲ့တော့ပြီးတော့ကြာလေးသားမီးတွေကအသက်ရှည်ကြတာများတယ်ကြာအသက်ရှည်ကြတယ်အသက်ရှည်ရှည်နေကြတဲ့သူတွေထဲမှာကြာလေးသားမီးတွေအများကြီးပါတယ်အဲ့တော့ကြာလေးသားမီးတွေကငငယ်တဲကတာသူ့ဘာကိုကူညီခဲ့တဲ့လူနော်ကုသိုလ်ရေးတွေမပြတ်လုပ်ခဲ့ဘူးဘာသာရေးမပြတ်လုပ်ခဲ့တဲ့လူဆိုတကယ်ကိုအသက်ရှည်ရှည်နဲ့အသက်ကြီးပိုင်းကာလတွေကအဆင်ပြေတာများပါတယ်53နှစ်ထိကိုအားလုံးအဆင်ပြေနေတဲ့သားသမီးအတွက်ပူပန်ကြောင်းကြရတာမျိုးတွေဖြစ်တတ်တယ်သားသမီးရဲ့လောက်ရက်တွေပေါ်မိဘအနေနဲ့အစိတ်တိုင်းမကြရတာမျိုးတွေဒီလိုမျိုးလေးတွေတော့ကျွန်တော်တို့ရှိတတ်တယ်ကိုသားသမီးကြောင့်ပူပန်ရတာပေါ့နော်သားသမီးအိမ်တော်ပြုတာမှားလို့ပဲဖြစ်ဖြစ်သားသမီးကကိုမကြိုက်တဲ့ချွေးမှတမတ်ကိုရသွားလို့ကိုအနေနဲ့ပူပန်တော့ကရောက်လာတာဒါကတော့ရင်ထဲမထည့်လည်းရတယ်ကိုဘကိုထည့်နေတော့ကိုဘကိုပူအောင်ပေါ့အဲ့လိုမျိုးတွေတော့ခံစားရတယ်သားသမီးကြောင့်เนาะသားသမီးယူလိုက်တဲ့အိမ်တော်ဘက်ကြောင့်ကိုနဲ့မတိတ်လို့စသဖြင့်ဒီလိုတောကမျိုးလေးတွေတော့အိမ်တွင်းရင်မိသားစုတောကရေးတွေတော့59နဲ့53ကြားမှာရှိနေပြန်53ကျော်သွားပြီဘဝနေဝင်ချိန်ထိကြာပြီးသားသမီးတွေအတွက်ဒါအကောင်းဆုံးလို့ပြောမလားအဆိုးဆုံးလို့ပြောမလားဆိုတော့ကိုယ့်ကိုယ်ကိုမူတည်ပါတယ်ဗျအဲ့ဒီကာလတွေမှာကျန်းမာရေးအနေထားနဲ့တော်တော်ကြီးအားနေသွားပြီအားနေသွားပြီကျမရဲ့အနေနဲ့အဲ့တော့အရင်တည်းကတော့ကျွန်တော်တို့ကအားကားသားလိုက်စားကျမရဲ့လိုက်စားရည်လို့မှဒီအချိန်မှာထူထူတောင်တောင်ဖြစ်ပြီးတော့အဆင်ပြေပြီးမယ်အရင်ကတည်းကကျမရဲ့ကိုမထင်မဲ့မြင်လုပ်ခဲ့တယ်မလိုပါဘူးကွာအားကားသားဆိုတာကျမရဲ့လိုက်စားမလိုပါဘူးကွာဆိုသူရလို့အဲ့ဒီအချိန်မှာအဲ့ရတဲ့နှစ်ရှည်လာများလဲသွားနိုင်တဲ့အထိကိုဖြစ်တတ်တယ်အဲ့ဒါလေးကိုစိုက်ပါအဲ့ဒါလေးကိုစိုက်ပါအဲ့တော့83နောက်ပိုင်းမှာကိုကိုတိုင်းကျမချမ်းသာအောင်နေနိုင်ကြတဲ့ကြာပြီးသားသမီးတွေကိုလည်းကျွန်တော်အများကြီးတွေ့ရပါတယ်အဲ့လိုဖြစ်တော့ဒီလူဒီဘလူဘလူဘလူဒီလိုနေနိုင်လေဆိုတာကိုကျွန်တော်တို့လေ့လာကြည့်တဲ့အချိန်မှာကျွန်တော်ခုနကပြောလို့ပေါ့အသက်ကြီးပြီမဲ့နိုင်နိုင်တယ်လို့သူများအတွက်က
ူညီပေးတဲ့လူတွေသူများအရေးကိစ္စတွေကိုကိုယ့်အရေးကိစ္စလို့သဘောထားပြီးတော့လိုက်ပါဆောင်ရွက်ပေးတဲ့လူတွေကကျန်းမာနေတာတော့တွေ့ရတယ်။အဲ့လိုမှမဟုတ်ရင်ကျွန်တော်လွန်ခဲ့တဲ့ယောဂမျိုးတွေလည်းဖြစ်နိုင်တယ်နော်။ငငယ်ရပြောခဲ့တဲ့ allergic ဖြစ်တာတွေအဖူအပိတ်ထတာတွေအဲ့ဒါတွေကကင်ဆာသဘောဆောင်တဲ့အနေအထားမျိုးတွေလည်းဖြစ်သွားနိုင်တယ်နော်။ကင်ဆာနဲ့ပတ်သက်ပြီးတော့နည်းနည်းကလူဆိုင်တဲ့သူတွေကလည်းကြာပြီးသားသမီးတွေပါနေတာကိုကျွန်တော်တွေ့ရပါတယ်။အဲ့တော့အသက်ကြီးပိုင်းမှာချမ်းသာခြင်းသလားကျန်းမာခြင်းသလားပရာဟိတတွေများများလုပ်ပါလို့ကျွန်တော်ပြောရင်လည်းဒီနေရာမှာနှိကုံချုပ်အပ်ပါဗျာ။ဂျာရီသားများအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းမာခြင်းနဲ့ရှိနိုင်ကြပါစေဗျာ။